ငါလာပါဒီနေ့ဆိုရင်ရွှေရဲ့ဖေးစ်ဘွတ်အကောင့်ကိုပိတ်ခင်ခဲ့ရတာရေပေါ့တုံးစီရှိပါပြီဒီနေ့ကတော့ပြန်ရတဲ့နေ့ဖြစ်ပါတယ်ပြည်သူလူထုငါတို့နိုင်ငံငါတို့လူမျိုးငါတို့တင်းသားတယ်ငါတို့ပြည်သူလူထုတယ်လဲလဲပိတ်ဖို့ဆိုတာဘာမှမရှိပါဘူးအမောက်အပြည့်နဲ့အပိတ်ခင်ရတယ်အမှန်အပြည့်နဲ့အပိတ်ခင်ရတယ်ဘာမှတင်လို့မရဘူးအကုန်လုံးအပိတ်ခင်ရပါတယ်အဲဒါကိစ္စန
say that, a kind of day was say that, a kind of do do say that. I repet the view to an inila took in lay paddle. Those got in my china halim a pawau, Tabby met do a cow paley paddle. Do one ill maho pao, do piss for mutton and a pump of chipao. Kamyaro coaches as him she gave out. Pajan sorrow, a kind of man, Pizu Luru, they get it, a kind of they get it. Kind of a dog cup shit there. The kind of old man in me to get it. Kamyaro Pabiolis or the bone net. You get it. The bone with the was it. I remember Mamma say also with a jiggy jarry. Ha ha ha, they jarry. ငါတို့ရှင်နေမှာဘယ်လောက်ထိခံစားရမှာလဲငါတို့တိတယ်ပေါ့ဒါပေမဲ့ခင်ဗျားတို့ငါတို့လေအခုခင်ဗျားတို့ဒုက္ခဖြစ်နေတယ်ငါတို့မယူငါတို့ဟာဟာမတဲဘူးငါတို့ဝမ်းနေမိတယ်ဘာကြောင့်လဲလားငါတို့ရခိုင်လူမျိုးတွေကခင်ဗျားတို့အခုမယူခင်ဗျားတို့ပြန်မှာဒုက္ခဖြစ်နေကြတယ်ဘာကြောင့်လဲလူသားချင်းကိုချင်းစားတယ်လူသားတွေကလူတယောက်မို့စဉ်းစားတတ်တဲ့နှလုံးသားရှိတယ် ခင်ဗျားတို့အဲ့လိုမတွေ့ခင်မီဘူးပြည်သူလူထုကိုငါတို့တည်ရင်သားတွေကိုအခုအချိန်မှာခင်ဗျားတို့တွေဒုက္ခဖြစ်နေကြတယ်ငါတို့တည်ရင်သားတွေဘယ်သူမှဟာဟာတိတ်လို့ရတာမမြင်ဘူးဟိုတနေ့ကဥခေတုခကျင်နာတာကိုတွေ့လိုက်ပါတယ်အေးတက်တော်ကပြည်သူလူထုတွေနဲ့တသားတွေရှိပါတယ်အဲ့ဒါကိုကြည့်လိုက်တယ်အဖြစ်ဘလားကျင်နာတဲ့နှလုံးသားရှိတယ်ဆိုတာမိခင်ဗျားတို့ကသဘုံခုန်နေတဲ့လူတွေသိမှာပါ ငါတို့ရှင်နေမှာဘယ်လောက်တင်ထားခဲ့ရလဲဟမ်ဒါပေမဲ့အခုခင်ဗျားတို့ပြင်မှာဒုက္ခရနေတယ်ငါတို့မကြည်ဘူးနော်ဘယ်သူမှမမုံလူသားတွေကလူတရားအနေနဲ့အကုန်လုံးကိုချစ်တယ်မကောင်းတဲ့လူတို့ငါတို့ပြောရမှာပဲမကောင်းတဲ့လူတို့လောက်ရမှာပဲမကောင်းတဲ့လူတို့ငါတို့တိုက်ခိုက်ရမှာပဲငါတို့မုံတာခင်ဗျားတို့ကမဟုတ်ဘူးငါတို့လူမျိုးကိုတိုက်ခိုက်တဲ့လူတွေငါတို့မုံတာဒါရှင်းရှင်းလေးရယ်โอเค စကားပြရှင်တာဒါပဲငါတို့မှအနာကဲရှိတယ်ရှင်းဆက်ရမယ့်ဘဝဆိုတာရှိတယ်အဲ့ဒါကြောင့်ခင်ဗျားတို့လည်းသိမှာပါအဲ့ဒါကိုစကားလည်းအများပြရှင်တာပါပဲ